ရုရှားနိုင်ငံစိုက်ဘေးရီးယားပြည်နယ်ကကမ်မရိုဗိုမြို့မှာရှိတဲ့အထက်မြင့်ကုန်းတိုက်တစ်ခုမှာမီးကြီးကျယ်လောင်ကျွမ်းခဲ့တာကြောင့်လူ38ဦးသေဆုံးခဲ့ရတယ်လို့တနင်္ဂနွေနေ့တုန်းကရုရှားနိုင်ငံပိုင်သတင်းဌာနကဖော်ပြခဲ့ပါတယ်။သတင်းတွေမှာကလေးများပြားပါဝင်လူ69ဦးပျောက်ဆုံးနေတယ်လို့လည်းဖော်ပြခဲ့ကြပါတယ်။ဝင်းဒါချယ်ရီကုန်းတိုက်ထဲမှာကလေးအယောက်40ပျောက်ဆုံးနေကြောင်းမိသက်သမားတွေစီကနေတဆင့်သိခဲ့ရတယ်လို့တက်စ်သတင်းဌာနကဖော်ပြခဲ့ပါတယ်။မီးလောင်မှုကြောင့်ပောက်ကွဲမှုလည်းဖြစ်ပွားခဲ့ပြီးလူပေါင်း43ဦးဒဏ်ရာရရှိခဲ့တယ်လို့လည်းဖော်ပြခဲ့ကြပါတယ်။မော်စကိုမြို့ရဲ့အရှိတ်အဝါမိုင်ပေါင်း1900ဝေးတဲ့ဒီမြို့ရဲ့မီးလောင်မှုနဲ့ပတ်သက်တဲ့သတင်းချက်လက်တွေကိုတော့ချက်ချင်းမရရှိခဲ့ကြပါဘူး။ဒါပေမဲ့တက်စ်သတင်းဌာနကတော့ကုန်တိုက်ရဲ့ထိတ်ဆုံးဓာတ်ကနေမီးစက်တင်လောင်ကျွမ်းခဲ့တာဖြစ်ပြီးစတူယန်မီတာ1500လောက်ကိုလောင်ကျွမ်းခဲ့တယ်လို့ဖော်ပြခဲ့ပါတယ်။မီးလောင်မှုကြောင့်သေဆုံးခဲ့ရသူတွေဟာလောင်ကျွမ်းပြီးသေဆုံးခဲ့ရတာလားမိဟုံးမုံမီတည်ဆုံးခဲ့ရတာလားဆိုတာကိုတော့ထုတ်ပြန်ထားခြင်းမရှိပါဘူး